ကျင့်ကြံရပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာရန်ကုန်မြို့တော်တွင်မှပြည်ဆွေးနေတဲ့ခီးတဲ့တဲ့ရင်းလမ်းများမှာ City Bus Mini Bus စုစုပေါင်း93စီးထပ်တိုးပြည်ဆွေးရန်အတွက်ဇူလိုင်လအတွင်းခွင့်ပြုပေးခဲ့ပြီဖြစ်တယ်လို့မော်တော်ယာဉ်လုပ်ငန်းပေါင်းစုံထင်းထင်းကြီးကြီးမှုကော်မတီဗဟိုထံမှသိရှိရပါတယ်မိဘပြည်သူများခင်ဗျာရန်ကုန်မြို့မှာအဆိုးဝါးဆုံးကြုံတွေ့နေရတဲ့ရင်ကျော်ပိတ်ဆို့မှုများကိုရောကြစီရန်အတွက်အဆိုးရအဖွဲ့ဝင်များပါဝင်တဲ့ရန်ကုန်ဘတ်စကားများအများနဲ့သဆိုင်တဲ့ကုမ္ပဏီကိုမှတ်ပုံတင်ရန်စီစဉ်နေပြီးတော့ရင်းလမ်းများအတွက်လည်းဘတ်စကားတင်များကိုတင်တာစတင်ခေါ်ယူလျက်ရှိပါတယ်။ရန်ကုန်မြို့မှာခီးတဲ့တဲ့ရင်းလမ်းများမှာစီးနှင်းနေကြတဲ့ပြည်သူများတက်စီကိုပိုင်မော်တော်ယာဉ်များမောင်းနေနေကြတဲ့ပြည်သူများရဲ့စကားသံများကိုလည်းခုလိုပဲကြားသိခဲ့ရပါတယ်။2017တော့ကျွန်တော်ဆက်မောင်းတော့ကားဟောင်းလေးပေါ့နော်။တိုင်ရင်ကျုံမဲ့ကားလေးပေါ့။ဆက်မောင်းတော့အဆင်ပြေသေးတယ်။ရှာလို့ဖို့လို့လည်းကောင်းတယ်။ပတ်မောင်းလို့စီတော့တိတ်မသွားဘူး။လူခီးတဲ့ရတယ်အခုဒီပေါ့နော်တနှစ်တနှစ်ဟိုနေ့ကားတွေတင်သွင်းလာတဲ့အတွက်ရင်ကျော်ကြက်တုံးကတဖြည်းဖြည်းနဲ့ပို့ပြီးတော့မြင့်တက်လာတယ်အခုလောလောဆယ်ကျွန်တော်တို့လှုပ်ရှားလို့လည်းတက်စီလောကလည်းပြတ်သွားပြီလှုပ်ရှားလို့လည်းမကောင်းတော့ဘူးဘာလို့လဲဆိုတော့တနေ့တခြားဒီတွင်းလာတဲ့ကားတွေမှန်သမျှအင်စီးကမှန်သမျှအကုန်လုံးနီးနီးကို80ရာခိုင်နှုန်းကျော်ကတက်စီလုံနေတဲ့အတွက်ပတ်မောင်းလဲအလကားဖြစ်သွားပြီလူရဖို့ဆိုတာ10ခွေတစ်ခွေပဲရှိတော့တယ်ခဏရဘောဆိုတော့တရားရာဂိုင်းတော့မှ30တောင်တိတ်မလွယ်တော့အရင်တော့ရမ်းကြက်သေးသွားပြီအရင်တော့ဆိုကျွန်တော်တနေ့ကုန်ရှာလို့ရှိ3ပလင်းလောက်တော့ရတယ်အခု2ပလင်းတောင်ကမနေ့ဖြဲကားပြီးရှာနေရတယ်တိတ်မလွယ်ဘူးကျွန်တော်တော့လမ်းပြင်တော့ပေါ့နော်ဒီပေါ့6သိတဲ့ချိန်ဒီနေရာမှာလမ်းပြတ်ခန့်ကြီးကျုပ်လို့ရှိချိုတင်ပြီးတော့လှုပ်ထားပိုကောင်းတယ်ဒါပေမဲ့ဟိုနေ့ပေါ့နှိကင်းမပြင်တာတဲ့ညာဘက်ပြင်တာပိုကောင်းတယ်ဘာလို့နှိကင်းဘက်မှာရင်ကျော့ကြက်တဲမှုတာများတယ်အဲ့အချိန်မှာသူတို့ကထပ်ပြီးပြင်လိုက်တော့လမ်းပိုပြီးပိတ်သွားတယ်ပြီးတော့စီပင်ကားတွေကလည်းလမ်းပေါ်တင်ရထားတယ်သူတို့လှုပ်တဲ့အတွက်ကျွန်တော်တွားကြီးလာကြီးကအရန်ခတ်သွားပြီညာဘက်မှာမီးကောင်းကောင်းနဲ့ထုံးပြီးတေချာလို့ဘာမှမဖြစ်ပါဘူးကိုကလမ်းပောက်ပြီးဆိုတော့လည်းဖာဖို့ဆိုတာဟိုဖာသွားတယ်ဖာသွားတဲ့နေရာမညီဘူးမို့သွားတယ်ကားသွားတာလိုင်းတွန့်သွားတာဒါပဲဖြစ်သွားတာဒီလမ်းကတော့ဘယ်လိုပြောမလဲကားတွေကတော့တော်တော်များတယ်ဗျလူတွေကလည်းလူတွေလည်းတော်တော်များလာတယ်ရန်ကုန်မြို့မှာပေါ့နော်ဒါပေမဲ့ကုန်လုံးနှစ်ဦးနှစ်ဖက်လုံးကတိတ်ပြီးတော့စီကံမရှိကြဘူးဗျကားသမားတွေလည်းကားသမားဝင်နေတဲ့ဘက်ကဝင်နေထွက်နေတဲ့ဘက်ကထွက်တယ်လူတွေဆိုလည်းမြင်းညားနဲ့မကူးပေါ့သူတို့ကူးကျင်တဲ့ဘက်ကအလွယ်တကူဖြတ်ကူးတယ်အကောင်လုံးတို့အနေတွေကတော့လက်တကမ်းမှရှိပါတယ်ဟုတ်ဘာဖြစ်လို့လမ်းတွေကတော့ပောက်တဲ့နေရာမှာအချိန်မီပြန်ပြီးပြုတ်ပြနိုင်မယ်ဆိုတော့အရာအလုံးကအဆင်ပြေသွားမှာပါဟုတ်ဆွေသားကနေဒီလိုလား20စီမှရတယ်တစ်ဆင့်တည်းစီဒီမလဲ9နာရီစီဒီကို9နာရီခွင့်ပြုရောက်တယ်ကားကြက်တာတော်တော်ပင်ပန်းတာပေါ့ချွတ်ထွက်တဲ့လူပင်ပန်းတယ်စိတ်ပင်ပန်းတယ်တခါကြရကားပေါ်မှာပဲအိတ်နေရတယ်ဘဝဖြစ်နေကျွန်တော်မြင်လာတော့လမ်းနေရာတိစာမလုပ်ဘူးဆိုတော့ကြက်မှာပဲပူပြီးကြက်မှာပဲဒီဘပြည်ပြည်ခင်ဗျာရန်ကုန်မြို့မှာလက်ရှိပြည်ဆွေးနေတဲ့ရင်းလိုင်းပေါင်း360ကျော်ရင်းစည်ရေ3500ကျော်ပြည်ဆွေးလျက်ရှိပါတယ်မော်တော်ယာဉ်များတင်သွင်းခွင့်ရရှိပြီးတဲ့နောက်ပိုင်းမှာတိုးပွားလာတဲ့ကားအစီးရေနဲ့ရင်ကျော်ပိတ်ဆို့မှုတွေဖြစ်ပေါ်လျက်ရှိရာပြည်သူအများနေ့စဉ်နဲ့အမျှကြုံတွေ့ခံစားနေကြရပါတယ်။ကောင်းလုံးစီကန်းရှိဖို့ပဲလိုတယ်ခင်ဗျာ။စီကန်းရှိရင်အားလုံးဆင်ပြေသွားမှာပါဟုတ်။ကျွန်တော်စံတာတော့ဘယ်လိုပြောအောင်ဒါလည်းနိုင်ငံတော်ကချမှတ်ထားတဲ့ policy ပေါ်ပဲမူတည်တာပေါ့။ကျွန်တော်တော့ပြောပိုင်권မရှိဘူး။အဲဒါကြောင့်ပြင်းရောမမြပြင်းရောပူကောင်းတာပဲ။ပြီးမမြရှင်းမေကောင်းပဲ။ပြီးမော်တော်ဗီကယ်လေးမမြချပေးရောပူကောင်းတာပေါ့။ဒီစီကန်းလမ်းစီကန်းလိုက်တာကရင်ကျော်ပိတ်ဆို့မှုများယုံနေပါပြအောင်ဝိုင်းဝန်းဆောင်ရွက်ကြစီရန်တိုက်တွန်းရင်ဒီစီစဉ်ကိုတင်ပြပေးလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးထူးဝဲတင်ရှိပါတယ်ခင်ဗျာ